ဆာလံချံခန်းကြီးတရငါအငယ်1မှ9သာဝရဖျားဤဂုံကျေးစုတော်ကိုချီးမွမ်းကြလောနာမတော်ကိုပထနာပြုကြလောအမှုတော်တို့ကိုလူများတို့အားပြသကြလောသာဝရဖျားကိုတည်ခြင်းဆိုကြလောဆာလံတည်ခြင်းကိုဆိုကြလောအံ့ဘွယ်သောအမှုတော်အပေါင်းတို့ကိုဟောပြောကြလောတန်ရှင်သောနာမတော်၌ဝါကြွားဝမ်းမြောက်ကြလောသာဝရဖျားကိုရှာသောသူတို့သည်စိတ်နှလုံးရှင်လန်းကြစေသာဝရဖျားနှင့်တကိုးတော်ကိုရှာကြလောမျက်နာတော်ကိုအစင်မပြတ်ရှာကြလောစီရင်တော်မူသောအံ့ဩဘွယ်တို့ကို၎င်းထူးဆန်းသောအမှုတော်တို့နှင့်နှုတ်ထွက်ပညာတို့ကို၎င်းအောင်းမေ့ကြလောသာဝရဖျား၏ကျွန်းအာဗြဟံအမျိုးရွေးကောက်တော်မူသောယာကုပ်အနွယ်တို့ကိုယ်တော်မြတ်သာဝရဖျားသည်ငါတို့ဖျားသခင်ဖြစ်တော်မူ၏မြေကြီးတပြင်လုံး၌တရားစီရင်ပိုင်တော်မူ၏အငယ်၈မှ၅ငါသည်တင်တို့အမွေခံရဖို့ခန္ဓာပြည်ကိုတင်၌ပေးမည်ဟုငါတို့အမျိုးသည်အရေးအတွက်အဖြစ်မများအလွန်နေ၍ထိုပြည်၌ဧည့်သည်ဖြစ်လျက်နေသောအခါအာဗြဟံ၌ဂတိထား၍ဤဇက်၌ကျင်းဆူတော်မူလျက်ယာကုပ်၌မြဲမြံသောတရားဤဒေလ၌နေဆာထာဝရဗြေညင်ဖြစ်စေခြင်းငှာလူမျိုးအဆက်တထောင်တိုင်အောင်မိမ့်မွဲ့တော်မူသောနှုတ်ကပတ်သည်ဟုသောဝန်ခံခြင်းတရားတော်ကိုအစဉ်အမြဲအောင်မေ့တော်မူ၏သူတို့သည်တစ်မျိုးမှတစ်မျိုးတို့၎င်းတနိုင်ငံမှတနိုင်ငံတို့၎င်းလှည့်လည်၍တွားကြသောအခါသူတို့ကိုနှင်းဆဲစေခြင်းငှာအဘယ်သူအားမျှအခွင့်ပေးတော်မမူသူတို့အတွက်လည်းရှင်မင်းတို့ကိုဆုံးမလျက်ငါတို့၌ဘေးသင့်ခံသောသူတို့ကိုမထီမခိုက်နှင့်ငါဤပရောဖက်တို့ကိုအပြစ်မပြုနှင့်ဟုမိန့်တော်မူ၏အငယ်၁၆မှ၂၂တပန်တုံထိုပြည်၌မွတ်သိချင်းဘေးကိုခေါ်၍အစာဟာရဒီဟုသောအထောက်အပံ့ရှိသမျှကိုချိုးဖျက်တော်မူသောအခါကျွံဖြစ်စီဖို့အယောင်ခရသောယောတကူသူတို့ရှိမှဆေလွတ်တော်မူ၏သူကိုခြေချင်းခတ်၍တန်နှင့်နှင်းဆဲကြ၏သူ၏စကားမပြည့်စုံမီတိုင်အောင်သာဝရဖျား၏အမိန့်တော်အတိုင်းစုံစမ်းခြင်းကိုခံရ၏လူတို့ကိုအစိုးရသောအရှင်ကြီးဟုသောရှင်မင်းသည်ဆေလွတ်၍သူကိုနှုတ်ပြီးမှချမ်းသာပေးတော်မူ၏သူသည်မိမိအလိုရှိသည့်အတိုင်းမင်းအရာရှိတို့ကိုချီးနှောင်၍မူတော်မတ်တော်တို့ကိုဆုံးမပိုင်သောအခွင့်နှင့်နန်းတော်အုပ်နိုင်ငံတော်အုပ်အရာ၌ထိုသူကိုခန့်ထားတော်မူ၏အငယ်23မှ29ဤထရီလာသည်လည်းအေဂုဒုပြည်သို့ရောက်လာ၍ယာကုပ်သည်ဟာမအမျိုးနေရပြည်၌တဲခို့၏ဘုရားသခင်သည်မိမိလူတို့ကိုအလွန်များပြားစေ၍ယံသူတို့ထက်အားကြီးစေတော်မူ၏မိမိလူတို့ကိုယံသူတို့သည်မုန်း၍မိမိကျွန်တို့ကိုပရိယေပြုမိအကြောင်းထိုသူတို့စိတ်နှလုံးကိုပြောင်းလဲစေတော်မူ၏တပန်မိမိကျွန်မောရှေနှင့်ရွေးကောက်တော်မူသောအာရုံကိုစေလွတ်တော်မူ၏အေဂုတုပြည်သားတို့တွင်လက္ခဏာတတ်သေးတော်တို့ကိုပြ၍ဟာမအမျိုးနေရပြည်၌အံ့ဘွယ်သောအမှုတို့ကိုပြုကြ၏အငယ်၂၈မှ36မောင်မိုက်ကိုဆေလွတ်၍မိုက်မဲစေတော်မူ၏သူတို့သည်နှုတ်ကပတ်တော်ကိုဆန့်ကျင်ဘက်မပြုရကြသူတို့ရေများကိုအသွေးဖြစ်စေ၍ငားများကိုသေစေတော်မူ၏သူတို့မြေသည်များစွာသောဖားတို့ကိုမင်းအိယာအခန်းတို့၌ပင်ဖွာလေ၏အမိန်တော်ရှိ၍ရေရဲနှင့်ခြင်တို့သည်တပြည်လုံးကိုနှံ့ပြားကြ၏မိုးရေအစာမိုးသီးကို၎င်းသူတို့မြေပေါ်မှမီးရှံကို၎င်းပြေတော်မူ၏သူတို့စပြည့်နယ်ပင်နှင့်သင်္ဘောတဖန်းပင်တို့ကိုထိခိုက်၍တပြည်လုံး၌ရှိသောတစ်ပင်များကိုချိုးတော်မူ၏အမိန်တော်ရှိ၍မရေတွက်နိုင်အောင်အယောဘာချိုင်းနှင့်ရာလက်ချိုင်းတို့သည်လာ၍သူတို့ပြည်မှဟင်းသီးဟင်းရွက်ရှိသမျှတို့ကို၎င်းမြေဩဇာအတိနံတို့ကို၎င်းကိုက်စားကြ၏သူတို့အစွမ်းတတ္တိအထွတ်မြတ်သည်ဟုသောသူတို့ပြည်မှတာဝူအပေါင်းတို့ကိုဒံခတ်တော်မူ၏ခန်းငယ်39မှ44မိမိလူတို့ကိုရွှေငွေပါလျက်ထုတ်ဆောင်တော်မူ၍သူတို့အဆုစု၌အာနေသောသူတယောက်မျှမရှိအေဂုတုပြည်သည်သူတို့ကိုကြောက်သောကြောင့်
သူတို့သည်ထွက်သွားသောအခါတပြည်လုံးဝမ်းမြောက်ကြ၏သူတို့အပေါ်မှာမိုးတိမ်ကိုဖြန့်မိုး၍ညံ့အခါလင်းเสียဖို့မိကိုပေးတော်မူ၏သူတို့သည်တောင်းသောအခါငုံများကိုဆောင်ခဲ့တော်မူ၍သူတို့ကိုကောင်းကင်ဘုံနှင့်ရောင်ရဲစေတော်မူ၏ကြောက်ကိုလည်းဖွင့်လှစ်တော်မူသည်ဖြင့်ရေသည်ထွက်၍တွေးချောက်သောအရ၌မြစ်ကဲ့သို့စီးသွားလေ၏အကြောင်းမူကားမိမိကျွန်အပြန်ဟန်၌ထားခဲ့ဘူးသောတန်ရှင်သောဂရိတော်ကိုအောင်းမိတော်မူ၏ရွေးကောက်တော်မူသောမိမိလူတို့ကိုဝမ်းမြောက်ရွှင်လန်းခြင်းနှင့်တကားထုတ်ဆောင်တော်မူ၏သူတို့သည်အထုံးဖွဲ့တော်တို့အတန်ချင်း၍ပညာတရားတော်ကိုစောင့်ရှောက်မိအကြောင်းတပန်းမျိုးသားတို့၏မိကိုပေးတော်မူသည်ဖြင့်သူတို့သည်အခြားသောလူတို့၏အလုတ်သေးသို့ဝင်စားရကြ၏ဟာလေလုယာ